Alumbe, Minglaval, Krudoi, Namanai, and Lebiromanu Separe, General di Nyama, Celebiroma, General di Piare Chanli La Jingo, Lo Salvama Separe, Lo Obi. General Lunkere Chema, Biaricha Hanji Go, Lila Hebare, Biaricha Hanji Goma Jaro General the book on the Lone Ma, Pienzama, Gangi the Baga, Pienzama, the book of Mode, being the Anesono Dune Gamono. Giant Gong, not suing in Suriga, Ludari, Gungala, Lulu Capire, Yin Sedes, Rajanutia, Eragaro, Matama Army, no, Duria Army, La Jaro, General, the Euphrates, Nianama, Chinong, Jinkane, Gangan the man, Leba, Lula de Camaro, Durua Usang, Broma. Ludari go, Tobo, the boat that day is Rajanutia, Emma, Minta, Tania, Net, no, Ludari go, the Macau Suariga, Tapsete, Rajanuti, General Dinia Maro, Janicha Hanji the Sebo, General, Sele Lilayama Sibare. The Kanji the Sejaro, Angetikani State Satama the Bune, the Bumo Chine, Tatama the Bumo Chin, Jarema, Jagala, Japchet, one Lara Chide, the book on the Lunema, Satama, Piwabi Satamaji. Now so Tatama the Bumo Diu, Eri Jarema, the Japchet one Laya. General Tamano Jishin Yohaye. You buy your jabs and you need Yago, swing really like one map Chibare. Jaricha Hanji the say, and yet Tikan is set Chibare. The two jump by Janzari Marogons in the neck, Ajido, Gongan the Mane, Sazong, Ezu, Biroma, Gons and Peter, I related to Yard. Ajido, Gongan the Mane, Sazong, no? So Emma. The Biarichas the say Burach and the theologian the Upchid John McAtagaro Beluna Mepiles unusual chapter Suruma Piva, unusual chapter Suragaro, Pomam Hode, Hamo, no? Pomam Hobu, two chare, no? The Hanga, Bajales unusual angel, Pomam Hode, Tamam Hode, Konget the man, Tinshare, unusual egg. Pomam Hode look shamu rishide, unusual legs, Tamam Hode chito, Gigi Shiji one, Shide, unusual answer, Gange Gani, Pomam Hode, don't yamu a chi, no? Gange Gani, that's a capio chimono, Shide, unusual message, Gange to my ye, Pomam Hode, Tamam Hode, Dinzaga, two charet Dinzaga, unusual assignment, Tamam Hode. Tawa Anenji Kayare, Kainji Kayare, no so unusual announcement. Tamam Hode Jinya Jimano, Subroma, unusually, to a pound Roma, unusual chapter Chide, Hobby to the road, Jaricha Hanji to say and get tickle to the road to Guapella out. Hoajiro Gangan the man the body, Motingo, William Gangan got sent the Digungami. To eat Gambo night. Petan she to Indianari Nikedo she to each chile Mike time Kedo she Mike time Kedo she Ho Achido Gangan the man look the man Yodavari mighty angel or strong angel the Gangan the man but the Piroma da Amina Mushibare Ematama Tore Chanta Pogu the Chugaro. The Gangan the Maha, Yeshu Bepide,
ဆိုတော့ယေရှုကကောင်းကင်တမန်အတွင်နဲ့ထင်ရှားတာဖြစ်တယ်ဆိုပြီးတော့မှသခင်ယေရှုလို့မှတ်ယူကြပါတယ်ဒီကောင်းကင်တမန်ဟာယေရှုဖြစ်တယ်လို့ဒါပြောတဲ့သူတွေကတော့ဘယ်လိုသူတို့ခိုင်းနိုင်လဲဆိုတော့ဘယ်လိုတက်တီထူတယ်လဲဆိုတော့ဒီပြရဲချခန်းကြီး30ထဲမှာရှိတဲ့ကောင်းကင်တမန်ရဲ့ပုံစံကတရံကခေါင်းမှာတက်တန့်ရှိတယ်တဲ့ခေါင်းနဲ့တက်တန့်ရှိတယ်ဆိုတော့ဂျီလာခန်းကြီးတဲ့အငယ်28ပြရဲချခန်းကြီးလေးအငယ်3ကိုကြည့်တဲ့အခါမှာဘုရားသခင်ရဲ့ပလင်တော်ပတ်ဝန်းကျင်မှာတက်တန့်ရှိတယ်တက်တန့်ဝန်းရံထားတာကိုကျွန်တော်တို့တွေ့ရပါတယ်အဲ့ဒီပလင်တော်ထဲမှာတော့ခရစ်တော်ရှိတယ်သူတငယ်ရှိတယ်ဆိုတော့ကျွန်တော်တို့သိရတယ်ပြီးရင်မျက်နာကနေကဲ့သို့တောက်ပါတယ်တဲ့မာသဲ7ခွန်အငယ်1အတွင်ပြောင်းတဲ့ညမှာတောင်ပေါ်မှာသခင်ယေရှုရဲ့အတွင်ကပြောင်းပါတယ်ဘုံရောင်ချီအားဖြင့်မျက်နာကနေကဲ့သို့တောက်ပါတယ်လို့ပြောပါချခန်းကြီး16ထဲမှာပဲရတယ်ပြီးရင်ခြေထောက်ကအဲ့ဒီကောင်းကင်မီးခဲတိုင်ကဲ့သို့ခြေထောက်ဆိုတာတွေ့ရတယ်ယေဂျီလာခန်းကြီးတဲ့အငယ်28မှာလူသားကိုနော်ယေဂျီလာကပြတဲ့ယူပါရုံမြင်တဲ့အခါမှာခါအောက်ပိုင်းမှာတဲ့ခါအောက်ပိုင်းနဲ့ကဲ့သို့ထင်ရှား၍ပတ်လည်၌ထွန်းတောက်နော်ထွန်းတောက်တယ်တဲ့သူပတ်လည်ခါအောက်မီးရောင်ရွှေရောင်ကဲ့သို့ထွန်းတောက်တယ်တဲ့ပြီးရင်ဒီကောင်းကင်တမန်ရှင်သိကြည်သောအတန်နဲ့နော်ဟိန်းနာကိုကျွန်တော်တို့ဒီဗျာဒိတ်ကျမ်းထဲမှာတွေ့ရတယ်ဗျာဒိတ်ကျမ်းထဲမှာပဲအခန်းကြီး9အငယ်9မှာသခင်ယေရှုကိုယူဒအနွယ်ချင်းသေးလို့တင်စားပါတယ်ဒီအချက်တွေကြောင့်ဒါယေရှုခရစ်ရဲ့ပုံသဏ္ဍာန်နဲ့တော်တော်တူတယ်တဲ့ဓမ္မဟောင်းကျမ်းမှာဖျားသခင်ကောင်းကင်တမန်ရောမသခင်ယေရှုအမြဲတမ်းတင်စားခြင်းခံရတယ်တဲ့လူစားခံခင်ယေရှုခရစ်ယာဓမ္မဟောင်းထဲမှာထာဝရကျဲကောင်းကင်တမန်စသဖြင့်ကျွန်တော်တို့ခေါ်ခံရတာခေါ်တမန်ကဲ့သို့ဒါထင်ဖြစ်တယ်ဒိုင်လာ30ထဲမှာဆိုရင်ကောင်းကင်တမန်ဖြစ်လိုက်လူသားဖြစ်လိုက်ပေါ့နော်အဲ့လိုပုံစံနဲ့ခရစ်ကောင်းထင်ရှားတာဒီခွန်အားကြီးသောကောင်းကင်တမန်ဟာယေရှုပဲဖြစ်တယ်လို့ခံယူကြပါတယ်တချို့ကျမ်းစာပုဂ္ဂိုလ်တော်တော်များများကတော့ဒီကောင်းကင်တမန်ဟာဒီကောင်းကင်တမန်ပဲဖြစ်တယ်ယေရှုမဟုတ်ဘူးပေါ့နော်ယာထုအစစ်မြင့်တဲ့ကောင်းကင်တမန်အစစ်ဒါအစစ်ရှိတာဖြစ်တယ်အစစ်မြင့်တဲ့ဖျားမျက်မှောက်အနည်းမှာရှိတဲ့နော်တနည်းအားဖြင့်ဖျားခင်ကိုစားပေါ့နော်ယက်တီတဲ့တရားစီရင်တော့ကောင်းကင်တမန်ဖြစ်တယ်နော်အဲ့ဒါပုံတရာနေကပူပြီးတော့မှဘုံအတည်နဲ့ပြီးွားတာကိုကျွန်တော်တို့သိရတယ်ဟုတ်ပြီအခုကတော့ဒီနေရာမှာမြန်မာလူတိတ်မထင်ရှားပြီမဲ့သူ့ရဲ့မူရင်းမှာအာလော့စ်အာလန်ဆိုပြီးတော့မှအခြားသောကောင်းကင်တမန်ဘာဆိုပြီးတော့မှအခြားသောဆိုတဲ့နေရာမှာအာလော့စ်ထည့်တဲ့အခါမှာအာလော့စ်ဆိုတာကတော့အမျိုးအစားတူတယ်ဒါပေမဲ့တခြားဟာဖြစ်တယ်တဲ့ဥပမာဒီ software ဟာအနည်းအောင်ချင်းအတူတူအမျိုးအစားလုံးဝအတူတယ်ဒါပေမဲ့ကျွန်တော်လက်ရဘက်က software ဟာလက်ဝဲဘက်က software လုံးဝမဟုတ်ဘူးတခြားစီဖြစ်တယ်အမျိုးအစားတူတယ်ဒါပေမဲ့ဒါတတ်စီဖြစ်တယ်နော်အဲ့ဒါကို Allos လို့ခေါ်တာဖြစ်တယ်ယေရှုခရစ်ကတပါးသောအခြားသောဥပဇေဆရာလာတဲ့အခါမှာလို့ပြောတဲ့အခါမှာ Allos သုံးတာဖြစ်တယ်သူကဲ့သို့သူနဲ့တူတယ်အည်သွေးတူတယ်အမျိုးအစားတူတယ်အစွမ်းတတိတူတယ်ဂုဏ်အင်္ဂါတူတယ်ဒါပေမဲ့သူမဟုတ်ဘူးပေါ့နော်အခြားသောဥပဇေဆရာနော်ဒါတော့ယေရှုကဝိညာဉ်တော်ကို Allos လို့ခေါ်တာဖြစ်တယ်အခြားတော့အမျိုးအစားလည်းမတူဘူးနော်ဆိုရင်တော့ heteros သုံးတာဖြစ်တယ်အဲ့ဒါကြောင့်ဒီနေရာမှာ Allos ဆိုတဲ့အခါမှာကောင်းကင်တမန်တပူးမဟုတ်တဲ့ကောင်းကင်တမန်ခုနပါမျိုးစားတူတဲ့ကောင်းကင်တမန်ပဲဖြစ်တယ်ဒါပေမဲ့အခြားသောကောင်းကင်တမန်လို့ပြောတဲ့အခါမှာယေရှုမဟုတ်ဘဲနဲ့ကောင်းကင်တမန်ပဲဖြစ်တယ်လို့ကျွန်တော်တို့ကောက်ချက်ချလို့ရပါတယ်ဆိုတော့
တပူးခုနှလုံးကင်တဲ့ကောင်းကင်တမန်ဒီတော့မဟုတ်အဲ့ဒီထဲကတော့မဟုတ်ဘူးဒါပေမဲ့သူတို့ ਨੇ အမျိုးတူတဲ့ကောင်းကင်တမန်ဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဗျာဒိတ်ကျမ်းခန်းကြီး18အငယ်1ရောက်တဲ့ခါမှာလေဒီပုံစံပဲတာမန်ကောင်းကင်တမန်မဟုတ်ပဲအားကြီးတဲ့ကောင်းကင်တမန်တပါထင်ရှားတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဗျာဒိတ်ကျမ်းအခြားအားကြီးသောကောင်းကင်နော်ကောင်းကင်တမန်တပါသည်ကြီးစွာသောတကူနဲ့ပြည့်စုံ၍ကောင်းကင်ကဆင်းသက်သည်ကိုငါမြင်၏ဒီနေရာမှာလည်းအားကြီးသောကောင်းကင်တမန်တပါကိုကျွန်တော်တို့တွေ့ရတာဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့စစ်ဖတ်မယ်ဆိုရင်ဒီအားကြီးတဲ့ကောင်းကင်တမန်ဟာဖျားသခင်စီမှာကျိန်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဖျားသခင်ဘက်ကလက်ချပြီးတော့ဖျားသခင်အကျိန်ဆိုတယ်တဲ့ဆိုတော့ဖန်ဆင်းရှင်ဖျားသခင်စီမှာဒီနေ့ဒါယေရှုဟာဖန်ဆင်းရှင်ဖျားသခင်ဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဆိုတော့ကောင်းကင်တမန်ရဲ့အဓိပ္ပာယ်ကလည်း angelos Greek လို့ဆိုရင်တော့တည်င်းပို့သူပေါ့နော်ဟောဟေပြအခန်းကြီး1အငယ်ကောင်းကင်တမန်ကြီးဟာအစီခံနာဝိညာဉ်ဖြစ်တယ်ဘုရားသခင်ရဲ့အစီခံနေဖြစ်တယ်လို့ကျွန်တော်တို့တွေ့ရပါတယ်ဟေပြအခန်းကြီး1အငယ်4ကနေ4 5 6 9 10 10ပတ်မယ်ဆိုရင်လည်းကောင်းကင်တမန်များနဲ့သားတော်ယေရှုခရစ်တော်ဟာလုံးဝခြားနားတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ကောင်းကင်တမန်ကြီးကတော့မှသားတော်ကိုကူးကွယ်ရတယ်ကတော့ကူးကွယ်ခြင်းကိုခံယူတယ်ကိုယ်ကွယ်ခြင်းကိုပေးတော်သူမဟုတ်ဘဲနဲ့ကိုယ်ကွယ်ခြင်းကိုခံယူတော်သူဖြစ်တယ်လို့ရပါတယ်ဟုတ်ပြီနောက်တစ်ခုကြည့်မယ်ဆိုရင်ဓမ္မသစ်မှာတခင်ဓမ္မကဲ့သို့ကောင်းကင်ဓမ္မကဲ့ပေါ်ပြတယ်ဆိုတာကျွန်တော်တို့မတွေ့ရပါဘူးเนาะကျွန်တော်ဖြစ်နိုင်ကြီးကတော့ကျွန်တော်တို့ဒိုင်လခန်းကြီး30အငယ်9ထဲမှာတော့ကောင်းဒိုင်လခန်းကြီး7အငယ်9ခွန်တိအဲ့တွေ့ရတဲ့ကောင်းကင်တမန်နဲ့တော်တော်တူပါတယ်ဆိုတော့အဲ့မှာလည်းပိတ်ပြဝတ်ထားတယ်သူ့ရဲ့မျက်နှာတွေကတောက်ပတယ်လက်စစ်ကဲတို့စသဖြင့်ပေါ့နော်အနာရရှိတယ်ဆိုတာဟုတ်ပြီကျွန်တော်တို့ဒီစစ်အငယ်နှစ်မှာဖွင့်ထားသောစာဆောင်ကိုလက်ရချီသည်ပင်လယ်ပေါ်မှာ၎င်းလက်ဝဲချီသည်မြေကြီးပေါ်မှာ၎င်းနှင်း၍သိုးတငယ်သည်ပလင်တော်ထဲမှာထိုင်တဲ့သူရဲ့လက်ရဘက်မှာရှိတဲ့စာဆောင်ကိုတစ်စိတ်ခုနှစ်ခုခတ်ထားတဲ့စာဆောင်ကိုယူတယ်ကျွန်တော်တို့တွေ့ရတယ်တချို့ကတော့အဲ့ဒီတစ်စိတ်ခုနှစ်ခုစာဆောင်ကတတ်ဖြစ်တယ်ဒီစာဆောင်ကြတော့အနေငယ်ငယ်တယ်ဆိုပြီးတော့မှမတူဘူးလို့ပြောတဲ့လူလည်းရှိပါတယ်လို့တော့ညာလည်းပဲကျွန်တော်တို့ဒီ channel ကြည့်မယ်ဆိုရင်တခြားစာဆောင်တော့ကျွန်တော်တို့မတွေ့ရပါဘူးအဲ့ဒီမှာတစ်စိတ်တစ်ခုပြီးတစ်ခုယေရှုခရစ်ကဖွင့်ပါတယ်ခုနှစ်ခုရှိတယ်အခုဒီတဲ့အခါမှာဖွင့်ပြီးသားစာဆောင်ဖြစ်နေတယ်ဖွင့်ပြီးသားစာဆောင်ဖြစ်နေတာကိုကျွန်တော်တို့တွေ့ရတယ်တစ်စိတ်ခုနှစ်ခုဖွင့်လိုက်တဲ့အခါမှာတပူးခုနှလုံးပေါ်လာတာဖြစ်တယ်အဲ့ဒါကြောင့်ဒီစာဆောင်ဟာဖွင့်ပြီးသားဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတဲ့အထဲမှာရှိတဲ့အကြောင်းအရာများတစ်ခုပြီးတစ်ခုနော်ဒါဖြစ်ပြီးသားလို့ရပါတယ်လို့ဘာဖြစ်လို့စာဆောင်ငယ်နော်လို့ကျွန်တော်တို့ခေါ်ရတယ်လဲဆိုရင်ဒီရှင်ယောဟန်ရဲ့ယူပါယုံမှာအဲ့ဒီစာဆောင်တဲ့သူမြင်တဲ့အာယုံပြုတ်တဲ့အရာအထူးပြုတ်တဲ့အရာကတကယ်ပဲခွန်အားလည်းကြီးတယ်ခန္ဓာကိုယ်လည်းကျမတာမှကြီးတဲ့ကောင်းကင်တမန်နဲ့နိုင်တဲ့အခါမှာအဲ့ဒီစာဆောင်ကတေးသေးလေးလို့ဖြစ်သွားတာဖြစ်ပါတယ်လို့ဟုတ်ပြီဆိုတော့စာဆောင်ငယ်နဲ့စာဆောင်လို့ခွဲပြီးမဲ့ကျွန်တော်တို့ဗျာဒိတ်ကျမ်းခန်းကြီး30ပဲအငယ်10မှာစာဆောင်လို့ပဲပြန်သုံးထားတာကိုလည်းကျွန်တော်တို့တွေ့ရတယ်မြန်မာလူတော့တိတ်မထင်ရှားပေမဲ့ version တော်တော်များများမှာစာဆောင်လို့ပဲပြန်သုံးထားတာကိုကျွန်တော်တို့တွေ့ရတယ်အဲဒါကြောင့်သခင်ယေရှုဖွင့်ခဲ့တဲ့တစ်စိတ်ခုနှစ်ခုရှိတဲ့စာဆောင်ဖြစ်တယ်ဆိုတာကိုကျွန်တော်တို့ဒါသိနိုင်ပါတယ်လို့ဟုတ်ပြီအဲ့မှာတာမန်မဟုတ်တဲ့ခြေထောက်ပေါ့နော်ဒီကောင်းကင်တမန်ရဲ့
တမ်းအရက်ကမြင့်တဲ့ပုံစံဖြစ်တယ်သူရဲ့ခြေထောက်ညာဘက်ခြေထောက်ကဒီဟုတ်ပြီညာဘက်ခြေထောက်ကပင်လယ်ပေါ်မှာလက်ဝဲဘက်ခြေထောက်ကမြေကြီးပေါ်မှာနင်းထားတာကိုတွေ့ရတယ်ပင်လယ်နဲ့မြေကြီးကိုနင်းထားတာနှစ်ခုရိုင်းနေဒါကဘာကိုပုံဆောင်တယ်လဲပေါ့နော်ဒီကောင်းကင်မှာဟာဘုရားသခင်ကိုကိုးစားပြုတယ်ပင်လယ်ရောမြေကြီးရောနှစ်ခုစလုံးအပေါ်မှာဆိုလိုတာကကဘာကြီးတစ်ခုလုံးပေါ်မှာဘုရားသခင်ရဲ့တရားစီရင်ခြင်းလာမယ်ဘုရားသခင်ရဲ့အုပ်စိုးခြင်းဘုရားသခင်အခွင့်အာဏာတက်ရောက်တယ်ဆိုတာဖော်ပြထားခြင်းဖြစ်ပါတယ်ဆိုတော့တစိတ်ခုနှစ်ခုဖွင့်လိုက်တဲ့အခါမှာလူကကမ္ဘာလူဦးရလေးပုံတစ်ပုံတည်တယ်တပူးခုနှလုံးတပူးမုတ်လိုက်တဲ့အခါမှာသုံးပုံတစ်ပုံတည်တယ်အခုဒီတစ်ခါကျတော့လူသားအားလုံးပေါ်မှာတက်ရောက်တဲ့တရားစီရင်ခြင်းကိုဒါဖော်ပြနေတာဖြစ်ပါတယ်လို့နောက်တစ်ခုကတော့ဒီကောင်းကင်တမန်ကဘာဖြစ်သွားလဲဆိုတော့ရှင်သိဟောက်တကယ်လို့ကြီးတော့အတန်နဲ့ကြွေးကြော်လေဤကြွေးကြော်ပြီးမှမိုးကြိုးတန်ခုနှစ်ချက်မြည်လေတဲ့ရှင်သိဟောက်တကယ်လို့ကြီးစွာတော့အတန်နဲ့ဟိန်းလာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့တခုခုကိုကြွေးကြော်တယ်လို့တခုခုကိုမင်းမြန်းတယ်လို့ပေါ့နော်ဒါသူကအော်ရာကိုကျွန်တော်တို့တွေ့ရတယ်ဒါကဘာကိုပုံဆောင်လဲဆိုတော့ရှင်သိကဲလို့ဟောက်တယ်ဆိုတာဘုရားသခင်ရဲ့အခွင့်အာဏာကိုပုံဆောင်ခြင်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီမိုးကြိုးတန်ချက်သူရှင်သိကဲလို့ဟောက်ပြေးတာနဲ့ကြွေးကြော်ပြေးတာနဲ့ကောင်းကင်ကနေမိုးကြိုးတန်ခုနှစ်ချက်နဲ့တုံ့ပြန်တာတနည်းအားဖြင့်ခုနှစ်ချက်လို့ပဲမြန်မာလူရေးကြတယ်ခုနှစ်ချက်နဲ့စကားပြန်ပြောတာကောင်းကင်ကနေကျွန်တော်တို့ဒါကြားရပါတယ်ဆိုတော့အဲ့ဒါကတော့ဘာလဲပေါ့နော်မိုးကြိုးတန်ခုနှစ်ချက်ဆိုတာကတော့ဘုရားသခင်ရဲ့အတန်တော်ဖြစ်ပါတယ်ကောင်းကင်ကမိုးကြိုးတန်ခင်ရဲ့အတန်တော်ဆိုတော့ကျွန်တော်တို့ဒီယေမိ25-20ကိုဟောရှိ17-10ယောလာ30ကြောင့်အာမုရှိအဲ့ဒီကျမ်းပိုက်ကိုကြည့်မယ်ဆိုရင်ဘုရားသခင်ဟာရှင်သိကဲလို့ဟောက်ရှင်သိကဲလို့ဟိန်းနေဆိုတာကျွန်တော်တို့တွေ့ရတယ်ပြီးရင်ကျွန်တော်တို့ဒီယောဘခန်းကြီးခွန်ဆိုတော့ကျွန်တော်တို့ဒီယောဘခန်းကြီး30ခွန်အငယ်1-3ဒီကျမ်းပိုက်ကိုကျွန်တော်တို့ကြည့်တဲ့အခါမှာလဲကျွန်တော်တို့ဘာတွေ့ရလဲဆိုတော့အငယ်3ဆိုရင်မိုးကောင်းကင်အောက်၌အနှံ့ပြားလွှတ်လျက်မြေကြီးစွန်းနိုင်အောင်လျှက်စစ်ပြစ်စီတော်မူ၏လျှက်စစ်ပြစ်ပြီးမှအတန်တော်ထွက်၏ဘုံအာနုတော်အတန်နဲ့မိုးချုံတော်မူ၏အတန်တော်မြည်သောအခါမိုးတက်မုန်တိုင်းကိုချုပ်တီးတော်မူဘုရားသခင်ရဲ့အတန်တော်ဟာမိုးချုံတန်ကဲ့သို့မိုးကြိုးတန်ကဲ့သို့ဖြစ်တယ်ဒီနေ့ဘုရားသခင်ရဲ့အမိန့်ဘုရားသခင်ရဲ့အခွင့်အာဏာဘုရားသခင်ရဲ့အတန်တော်ပြောချင်တာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီခန်းကြီး၄ငယ်9မှာတွေ့ရတယ်စာလ80ခွန်ငယ်စာလ100ခွန်မှာလည်းတွေ့ရပါတယ်အထူးသဖြင့်စာလ29ငယ်3ကနေ6ထဲမှာဆိုရင်ထာဝရဘုရားအတန်တော်ဒီသမုဒ္ဒရာပေါ်မှာရှိထာဝရဘုရားအတန်တော်ဒီမိုးချုံတော်မူထာဝရတော်ဒီရေရှိထာဝရဘုရားအတန်တော်ဒီတကိုးနဲ့ထာဝရဘုရားအတန်တော်ဒီအာရပင်တို့ကိုချိုးတော်မူ၏ထာဝရဘုရားအတန်တော်ဒီဘုံအာနုဘော်နဲ့ပြည့်စုံ၏ထာဝရဘုရားအတန်တော်ဒီလေဘရုံအာရတော်ကိုချိုးတော်မူ၏ထာဝရဘုရားအတန်တော်ဒီတောကိုနွားငယ်ကဲ့သို့၎င်းလေဘရုံတောနဲ့စီရုံတောကိုကြံ့တငယ်ကဲ့သို့၎င်းဖုန်စီတော်မူ၏ထာဝရဘုရားအတန်တော်ဒီမီးရှံကိုခွဲတော်မူ၏ထာဝရဘုရားအတန်တော်ဒီတောကိုခြောက်ခြားစေတော်မူ၏ထာဝရဘုရားအတန်တော်ဒီကာဒီရှတ်တော်ကိုခြောက်ခြားတော်မူ၏ထာဝရဘုရားအတန်တော်ဒီသမင်ပါတော်ကိုဖွာစေတော်မူ၏စသဖြင့်ထာဝရဘုရားအတန်တော်ဒီထာဝရဘုရားအတန်တော်ဒီပေါ့နော်မိုးချုံတန်ကဲ့သို့ရစ်စစ်တန်ကဲ့သို့ချင်းတိတ်တန်ကဲ့သို့စသဖြင့်ကျွန်တော်တို့ဒါဘုရားသခင်ရဲ့ဒါအခွင့်အာဏာဘုရားသခင်ရဲ့တကူအာဏာကိုဖေ
ဖော်ပြခြင်းဖြစ်ပါတယ်လို့ဟုတ်ပြီကျွန်တော်တို့ဆက်ဖတ်မယ်ဆိုရင်ခုနကမိုးကြိုးခုနချက်မြေပြီးမှငါသည်ရီးမှတ်မီဟုအားထုတ်တော်လဲကောင်းကင်မှထွက်သောအတန်ကမိုးကြိုးတန်ခုနချက်မြေသောအရာကိုတစိတ်ခတ်လော့မရီးမမှတ်နဲ့ဟုဆိုသည်ကိုငါကြား၏တဲ့အဲ့ဒီကောင်းကင်ကမိုးကြိုးတန်ခုနချက်ကောင်းကင်ကနေမိုးကြိုးကဲ့သို့ပြောတဲ့စကားယောဟန်ကမှတ်ဖို့လုပ်တဲ့အခါမှာကောင်းကင်ကတမန်ကဘာပြောလဲဆိုမရင်းနဲ့မမှတ်ပါနဲ့ဒီဟာကိုတစိတ်ခတ်ပါတဲ့အမတမထူးဆန်းပါတယ်အဲ့ဒါကြောင့်ဒါ John MacArthur က unusual answer လို့ခေါ်တာဖြစ်တယ်ဒီမိုးကြိုးတန်ဖျားခင်ကဘာစကားပြောလဲဆိုတာကျွန်တော်တို့မသိရပါဘူးယောဟန်ကရေးဖို့မှတ်ဖို့လုပ်တဲ့အခါမှာကောင်းကင်တမန်ကမရေးခိုင်းပါဘူးပြီးရင်တစိတ်ခတ်ပြီးတော့မှပိတ်ခိုင်းတာကိုကျွန်တော်တို့တွေ့ရတယ်တကယ်တော့ဗျာဒိတ်ကျမ်းဆိုတာပိတ်ထားတာမဟုတ်ပဲဗျာဒိတ်ကျမ်းဆိုတာယေရှုခရစ်၏ဖွင့်ပြချက်ဗျာဒိတ်တော်ဖွင့်ပြချက်လို့အဓိပ္ပာယ်ရပါတယ်ကျွန်တော်တို့ဓမ္မဟောင်းမှာဆိုရင်ဒိုင်ယေလ8:26စနစ်9မှာဆိုရင်ဒီတစိတ်ယူပါယုံဒီ prophet ပြုချက်နဲ့ပတ်သက်တဲ့အချက်တွေကိုတစိတ်ခတ်ပါတဲ့နော်ကြာအောင်မယ်တဲ့နော်တစိတ်ခတ်ပါ8:26မှာဆိုရင်ညဦးနဲ့နာနဲ့ကိုပေါ်ပြတော့ဗျာဒိတ်ယူပါယုံစကားမှန်နေဖြစ်၍ထိုစကားကိုတစိတ်ခတ်ထားလို့တာရှိသောကာလတိုင်တိုင်တည်လိမ့်မည်ဟုဆို၏ခန်းကြီး7အငယ်9မှာထိုသူကဒိုင်ယေလတင်သွားလို့ထိုစကားသည်အမှုကုန်ရသည့်ကာလတိုင်အောင်ပိတ်၍တစိတ်ခတ်ထားရရှိ၏တဲ့ဒိုင်ယေလထားပါကြပြီးဘူးလို့ပြောတာဖြစ်တယ်ဒါပေမဲ့ယောဟန်စီမှာကျွန်တော်တို့ဗျာဒိတ်ကျမ်းခန်းကြီး20မှာဆိုရင်ဖွင့်ခိုင်းပါတယ်တဖန်တော့ငါအမိန်တော်မူသည်ကဤစာဆောင်ဤအနာဂတ်စကားကိုတစိမ့်မခတ်နဲ့အကြောင်းမူကကာလအချိန်ရောက်လို့နေပြီယောဟန်ကိုယ်တိုင်လည်းအဆုံးပိုင်းမှာဖွင့်ခိုင်းပါတယ်ဒါပေမဲ့ဒီနေရာမှာမိုးကြိုးတန်အားဖြင့်ပြောတဲ့ဖရားရဲ့စကားပိတ်ခိုင်းလဲဘာကြောင့်တစိမ့်ခတ်ခိုင်းလဲဆိုတာကျွန်တော်တို့မသိပါဘူးတမန်ကျမ်းစာကတိတ်ဆိတ်တယ်နော်ဘာမှမဖြေဘူးဆိုရင်ကျွန်တော်တို့လည်းတိတ်ဆိတ်ဖို့ရန်အကောင်းဆုံးဖြစ်ပါတယ်ဒါဘုရားတကယ်ကျွန်တော်တို့ကိုတိဖို့ရန်အလိုမရှိလို့ပဲဖြစ်ပါတယ်တရားဟောရာကျမ်းခန်းကြီး29ငယ်29မှာဆိုရင်မထင်ရှားသောအရာတို့သည်ငါတို့ဘုရားသခင်အငန်းတာဖြစ်ကြ၏ဖော်ပြတော်မူသောအရာတို့သည်ကာလကျွန်တော်တို့လုံးတင်တာကျွန်တော်တို့လိုက်လျှောက်တင်တာမြောက်များစွာရှိပါတယ်နော်ဒီယနေ့ခေတ်မှာလူတော်တော်များများကသူတို့ကနာမည်ကြီးချင်လို့လားထူးထူးဆန်းဆန်းလုပ်ချင်လို့လားမသိဘူးဖယားတကယ်ကိုယ်တိုင်မထင်မရှားတိတ်ဆိတ်တဲ့အချက်တွေကိုသူတို့ကထင်ကြီးတဲ့လူကောင်းတစ်ဖက်ပိတ်ပြီးတော့မှမျက်စိတစ်ဖက်ပိတ်ပြီးတော့မှဒါပြောချင်ကြတာဖြစ်တယ်ကျွန်တော်တို့ကိုပြောခိုင်းတဲ့အရာတွေရှိပါတယ်အဲ့ဒီချက်တွေကျွန်တော်တို့လိုက်လျှောက်အရာတွေကျွန်တော်တို့အဲ့ဓာတွေကိုကျွန်တော်တို့အာယုံပြုဖို့ဖြစ်ပါတယ်ဒီနေရာမှာအရာတွေဖယားနဲ့ဆိုင်တယ်ဆိုပြီးတော့မှကျွန်တော်တို့ယောဟန်စီမှာဘာပြောသွားလဲဆိုတာကျွန်တော်တို့မသိပါဘူးဟုတ်ပြီဆိုတော့ကျွန်တော်တို့ဆက်လေ့လာမယ်ဆိုရင်ငယ်9မှာထိုအခါငါမြင်၍မြင်တဲ့ပင်လယ်ပေါ်မှာရက်နေသောကောင်းကင်တမန်သည်လက်ရလက်ကိုကောင်းကင်သို့ခြေပြီးလျင်တဲ့အဲ့ဒီကောင်းကင်တမန်ကအာကြည့်တော့ကောင်းကင်တမန်ကသူ့ရဲ့လက်ရလက်ကိုကောင်းကင်ကိုခြီတယ်တဲ့တနည်းအားဖြင့်ကောင်းကင်ကိုတိုင်ပြီးတော့မှကျိန်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ကောင်းကင်ကိုလက်ကိုခြီတယ်ဆိုတဲ့နေရာမှာဆိုတော့ဘယ်ဟာနဲ့တွားတူလဲဆိုတော့ကျွန်တော်တို့ဒိုင်လအခန်းကြီးစနစ်ဒိုင်လအခန်းကြီးစနစ်
anh nghe ngá gà này khôn bọn nó被炒股问的你一波嘛，许多都个，大家啦那家啦，家啦都会把龙是雷梅，但新都于酸的这个啊，日日都偏论节目比多卡，出木呀龙手路的，公司家里面户，人那屁股刚见到起列，是这些那么多，呀个单地位，真属的个牙家，伊但啦是呢，眼牙个你看的嘛，所以。đại là những cái công việc mà người bị cho cụ vấn đề nếp bỏ mà tôi mà phải ra cái cụ tay đi ra cụ chân rồi truy ra đấy, rồi do hàng những cái chụp bài này mà đó, cái công việc mà cái lấy ra cái cụ chỉ biết mà công việc cụ chỉ biết mà phải ra cái cụ tay đi ra cụ chân rồi truy ra đấy, đi ra cụ chỉ trên áp trên, tất cả những số số ra thế, đại là những cái nhà yo đi mà do hàng những cái nhà cái những quân cái khát sinh sinh chỉ bảo đấy đi yêu bài yêu ngã, era trong công cái mà xin này nghe số ra, ama khăn chấp nhận nhà rồi chỉ bảo, hôm đi đại làm những cái công cái mà cái đó, Jerusalem nè Jerusalem, tan xin lâu bu, tối nay quay trả mẹ, số bữa mà phải ra cái gì mà tan đi ra của chúng tôi truy à, do những cái công cái mà cái bà nhớ tôi lại đi nhà mà, rồi do những cái công cái mà cái đó rồi chúng tôi bà truy ạ thua khá ngàm nhìn nè bên lề bỏ mà rất đi đó cáo cái mà đi lấy ra lấy cụ cáo cái nó chỉ đi lên phải ra cái ý cho nó nhiều prophet đâu vắng nhau xia tới đến cụ bia đấy tháo đồ mù đi nè sát sanh đó phải ra cái ý nè nè đó ai đi cả là mình đi về tất cả công việc đã bố mộ chín, tan như đó như cả là này bị dùng chín đó, giáo mình mình hú công việc như gì tấm mẫu đi à của lão, giờ chân này chỉ làm nhà của lão, phan sinh như các bạn sẽ tất nhiên là một đó từ của tay đi về trên dù chính của biểu lý, rồi đi nhà mà, tấm nào chỉ giáo hàng như này à cả. Đi công việc mà cả lấy ra lấy của công việc của chỉ biết mà bà biểu toa lấy cho nó rất nhiều đấy prophet đó vắng nhau sẽ đến của bia đấy prophet đi bỏ mà bia đấy bị thà đấy giờ này sát sanh đấy giờ đấy bây giờ cái này nên đấy giờ đấy hả đấy lâu mà trả rồi đấyคนละคุ้มเนี่ยคนละล้มเนี่ยแต่ตมาcông việcแต่มาแต่ผู้หมกตัวขาđấy đi phải ăn cái gì nên nè đấy giờ đấy prophet đi bia đấy giờ thà đấy giờ đấy mà trả tiền bị sủng đó mẹ đấyแต่ตมาแต่ผู้หมกปีละเนี่ยปีสงดอกแม่สุดเด็ดเด่นสกาแบบพิบัติแล้วก็ unusual message พิบัติตามมาปุ่มมาไม่ได้เด่นสกาบารมดีพิจารณาเนี่ยเนรยาพิจารณาเนี่ยพิจารณา prophet ดีบอกมาพิจารณาปีท่าเนี่ยยาเนี่ยมาจ่ารอบูแต่ตมาแต่ผู้หมกละเนี่ยแต่ผู้คนล้มเนี่ยหมกละเนี่ยปีสงแม่สุดมาก้าวเกณฑ์มาก็ดีเด่นสกาก็พิจารณาได้แล้วสิมาเราตุ้มเนี่ยก้าวเกณฑ์มาก็บาพิจารณานั่นนี่ตัวตรงนี้คุยใช่ไหมตรงนี้คุยปีตัวยิงเนี่ยด่ายูโรมิวเนี่ยเบิมันเนาะตั้งชินีกะเยรูซาเล็มตั้งชินีกะนี่ตรงนี้คุยจามเมฉันจะรู้บิดาจีกาละฮะคนนี้ลูกฉันจะรู้ตีท้ายคนนี้มาน่าโซ่ตัวตรงนี้คุยหาเอ็มตามมาสู้ว่าบิโรมาเนาะบิดาจีกาละจีลูกเนาะจีสวดดุขะสิงลูกขอจ่าละใช่ไหมสรุปยาริจานเนี่ยมาได้ละเทมาหรอบิดาจีกาละเย่ตรงนี้คุยน่าโซ่ดียาริจานเนี่ยมาหรอบาเลยตัดมาก้าวเก่งตัดมากะตัดหูหมกปีละเนี่ยปีส่งดอกเมย์มาจ่ารอบปีส่งดอกเมย์ดาสวินดีก้าวเก่งมาจ่อเลยพยานขี้เย็นเนี่ยเนรอยากกับแบบชิมเลยพยานขี้เย็นเนี่ยเนรอยากต
တာမန်အဖြစ်ဖျားတကယ်နဲ့နေတဲ့ရာဆိုတော့ဖျားရဲ့အကြံစီဖြစ်ပါတယ်ရှိကာလပါလုံးဝတ်ထားပြီးတော့မှဖျားတခင်ပဲတည်ပြီးတော့မှအချိန်တန်မှဖျားဖွင့်ပြတဲ့အရာဖြစ်ပါတယ်ဒီနေ့မယုံကြည်သူလောကမှာနှက်ကိုးကွယ်တဲ့လောကမှာနဲ့နေတဲ့အရာဆိုတာလူတစုပဲတည်ခွင့်ရတယ်လို့သူတို့ခံယူပါတယ်ဥပမာတရားပေါက်တယ်ပေါ့နော် enlightenment ရတယ်အလင်းရတယ်လူတိုင်းမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ကိုးကွယ်တဲ့ဘုရားသခင်ရဲ့နှစ်နေတဲ့အရာကလူတိုင်းသိဖို့ဖြစ်တယ်ဒါပေမဲ့အချိန်တန်မှလူတိုင်းကိုသိခွင့်ပေးတဲ့ဘုရားဖြစ်ပါတယ်လူတချို့အတွက်ပဲမဟုတ်ပါဘူးဆိုတော့ဘုရားသခင်ရဲ့နှစ်နေတဲ့အရာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီယောမခန်းကြီး16ယောမခန်းကြီး16အငယ်25မှာကျွန်တော်တို့ဗာတွေ့ရလဲဆိုတော့ရှီကာလပတ်လဝတ်ထားယခုမှထင်ရှားသည်ဖြစ်၍တဲ့လူမျိုးအပေါင်းတို့သည်ယုံကြည်နားထောင်ကြမည်အကြောင်း prophet တို့၏ကျမ်းစာများလာသည်နှင့်အညီထာဝရဘုရားသခင်၏ပြည့်ညတ်တော်အတိုင်းထိုသူတို့အားဟောပြရသောနှစ်နေရာကိုဖွင့်ပြခြင်းကျေးဇူးတော်နှင့်လျော်စွာငါဟောသောဧဝံဂေလိတရားတည်းဟူသောယေရှုခရစ်အကြောင်းကိုဟောပြောခြင်းအပြင်သင်တို့ကိုခိုင်ခန့်မြဲမြံခိုင်ခန့်စေခြင်းကတတ်နိုင်တော်မူသောအရှင်ဆိုပြီးတော့မှပြောထားပါတယ်ရှိကာလပတ်လို့ဖျားခင်ဝတ်ထားတဲ့ဒီကာလနောက်ဆုံးသောကာလဓမ္မတိကာလမှာအများစုအတူဖွင့်အထူးသဖြင့်ကျမ်းစာထဲမှာဓမ္မတိထဲမှာရှိတဲ့နည်းတဲ့အရာတွေကဘာလဲဖျားခင်ရဲ့နိုင်ငံတော်အကြောင်းမှာအသက်73ထဲမှာနည်းတဲ့အရာဣသရေလလူမျိုးတွေကယေရှုကိုငင်းပယ်ရတဲ့အကြောင်းသူတို့ဝိညာဉ်မျက်စိရတဲ့အကြောင်းနည်းတဲ့အရာဖြစ်ပါတယ်အခန်းကြီး7ထဲမှာအသင်းတော်ဆိုတာကလည်းနည်းတဲ့အရာဖြစ်တယ်ဟိုတမဟောင်းခက်ကလေးကမရှိပါဘူးလူတွေမသိပါဘူးဒါတကယ်ကခင်ရဲ့လှုပ်တဲ့အကြံစီဖြစ်တယ်ဒီဓမ္မတိကာလမှာပေါ်ပြတာဖြစ်တယ်အထူးသဖြင့် effect ထဲမှာပြောလဲလူမျိုးနှမျိုးကိုတစ်မျိုးတည်းဖြစ်စီတယ်ယူနဲ့တိုင်းတစ်ပါးအရေးပြားမလေးတဲ့လူမျိုးနှမျိုးကိုအမြဲတမ်းအမျိုးရှိတဲ့မတည့်တဲ့လူမျိုးနှမျိုးကိုပေါင်းတယ်ဘယ်ထဲမှာအသင်းတော်ထဲမှာသူပေါင်းလိုက်လူမျိုးတစ်မျိုးတည်းဖြစ်စေတယ်ဒါအသင်းတော်ဆိုတော့ဘုရားရဲ့နဲခြင်းဖြစ်တယ်ပြီးရင်ချီဆောင်ခြင်းဘုရားသခင်ရဲ့နဲတဲ့အရာပေါ်လို့ပြောထားတယ်1 15မှာပြီးရင် antichrist မတရားသောသူပေါ်လာရမယ့်အရာလဲနဲတဲ့အရာကျူတင်လူတွေကမသိပါဘူးနှစ်သက်နှစ်ခွန်မှာပြီးရင်ခရစ်တော်ကိုယ်တိုင်ကလည်းဘုရားသခင်ရဲ့ဉာဏ်ပညာဖြစ်ပါတယ်နဲတဲ့အရာအဖက်3မှာပြီးရင်တင်တို့အထဲ၌ကျွန်တော်တို့အထဲမှာရှိတဲ့ကျင်းဝင်တဲ့ခရစ်တော်လည်းဘုရားရဲ့နဲတဲ့အရာကောလောသဲအခန်းကြီး1ဘုရားဝန်နဲ့မြွေလျော်ခြင်းလည်းနဲတဲ့အရာလို့1:36မှာတွေ့ရတယ်ဘုရားသခင်ရဲ့အလိုတော်လည်းနဲတဲ့အရာဖြစ်ပါတယ်အဲဒါကြောင့်ဒီနဲတဲ့အရာဆိုတာဘာလို့ကောင်းကင်တမန်ကဒီနဲတဲ့အရာကမကြတော့ဘူးတက္ကမပြောက်တဘူးမုတ်တာနဲ့ပြည့်တော့မှမကြတော့ဘူးတဲ့နဲတဲ့အရာဆိုတာဘုရားသခင်ကိုယ်တိုင်ဝတ်ထားတယ်ဘုရားသခင်ကိုယ်တိုင်ဖွင့်မပြဘူးသူကိုယ်တိုင်တိတ်ဆိတ်နေတယ်အချိန်မရောက်မချင်းဆိုတော့အဲ့ဒါကြောင့်ဘုရားသခင်ကတိတ်ဆိတ်သောကြောင့်တချို့ကိစ္စတွေကမ္ဘာတမိုင်းမှာဒီနေ့ဖြစ်ပျက်နေတဲ့ကမ္ဘာတမိုင်းကြီးမှာမယုံကြည်သူများရဲ့လှောင်ပြောင်ခြင်းမယုံကြည်သူများကလှောင်ပြောင်တယ်နော်မင်းတို့ဘုရားရှိတယ်ဆိုဘုရားတတ်နိုင်တယ်ဆိုဘုရားကတကူရှိတယ်ဘုရားကတင်ရှင်ဆိုပြီးတော့မှဒါအချိန်မတန်မချင်းမတရားမှုတွေမကောင်းဒုစရိုက်တွေကလောကညိုနေတယ်ဆိုပြီးတော့မှလောင်ပြောင်ချင်းခံရပါတယ်ဘယ်မှာလို့မင်းတို့ဘုရားကလာမယ်နော်ဟိုကလေးကဆိုပြီးတော့မှပြည်သူကလည်းပြည်သူကိုယ်တိုင်ကလည်းပြောပါတယ်နှစ်ပြခန်းကြီး3အငယ်9ပြည်သူဒုတိယဩဝါဒစာဆောင်ခန်းကြီးဒုတိယစာဆောင်ခန်းကြီး3အငယ်9အဲ့မှာပြောထားလဲလူအချို့တို့သည်နေချင်းကိုမတ်ဒီအတိုင်းတဲ့ထာဝရဘုရား၏ဂတိတော်ထာဝရဘုရားသည်ဂတိတော်အရာမှာနှေးတော်မမူငါတို့တွင်အဘယ်သူမျှမပြည့်စေဘယ်ရှိသမျှတို့သည်နောင်တရစေခြင်းကအလိုတော်ရှိ၍
나로 구티칸 너무 이 뼈래 뼈도 깨도 피하를 그냥 되게로 만이바 우래 떼야마 피세부야 알루마시부 나우 따야비 깨된 진야부야 누가 티칸이라 피대로 나 비드루가 기타 타바 루리아로 예수 라메 메노 예수 메노 피야 베마로 말라로 나 수비로마 깨 다리야레 피야르키의 내내야 체인담마 라마 피바레 तब यौची दूरिया ले ये लोग आजी माँ मरियामुरे सिंह दुखारी yin बने से चौयारे खामा प्यारे गेंगो निकोंटो तब बाचाऊ ना चिदारो चौया कुला सारे फिल्म ना कुरो का ले पैची ना अठुदा भी बियारे चाखांजी चौ अंगे गोवा ने तो सेरे मासुए अतक खाया मातुरा ने यिप्पले मातुरा ने विनी ने यिप्पले आउ मातुरा प्यार या ताऊ सुरे गारो को ये मैं योची तू दी मटियालो तूरी अंति क्रिस्ट ने अपों बारी बेटी दिखा ओमले तियाम सीयम बुला सुब्रमा प्यार के सीमा तू रो तियाम या का चिंगु ताऊ सुचा रापचिदे प्यार केगा अच्छे मटानी मुखना ले सांगो लोग तुलों को प्योरा बारे एरा चां प्यार के ये नेरे यासुरा बारो ना नेरे यासुरा का प्यार चंद्रों कुना का जारे गुस्सेचियां जारे खांची तो से अंगे से तो अते चीबू दबा sorry तो से shit अंगे shit ना चाहिए तो कौन के दमान कौन के अतानी तफांगा आ प्योदी का मीने पेले पोमा यन्नी लो कौन के दबा ई लेने पुंथाले शिलो साजोंगे कु त्वाये युलो कु सुले नारी कौन के दमा थांदो त्वाये साजोंगे कु पेवा हु ताऊ ई तुगा ले युये सालो वंगु खासी ले में तो ले पसंद नहीं प्यारी के लोग छूले में हु सुले नारी साजों को कांगे दबा इल्लेमा युये साई पसंद नहीं प्यारी के लोग छुई साबिमा वन खाई तो ini ama unusual assignment tamam ho de pomam ho de si khain jin mo no so ro kaung ken ka ni atan ka eri matat yat de no pin le de mie ku nin da de kaung ken taban si ya ni de sa lo wu yu yue sa ba tong ma sa tong yin so ro toa yue yu lo no khai ne khama tu toa pro ma toa taung ne khama kaung ke ma ka tu ko pe ba pe de khama sa ba de di sa song ko no pasat ma ro chu me wen yauk de khama ro kha me de di sa song chu kha aya ta na myo shi lo sa song lo adik pe ya ba di sa song sa de khama pasat ma ro chu de wen ma ro kha de ayata na myo yo shit de sa song phit de chu kha ya ta so lo chano chan sa de ma chi de kha ma phaya de khin no kapat do ha ma te khan ji li angel le de ma sa mong ke lo phit de pi yin tit pi khan ji ni angel ni ma no ke lo phit de tit ko khan ji to angel tit ni ma ji ke lo asa ata ke lo phit de sa lan tia ta se ko angel tia 3 ma pya yi ke lo phit de lo da thawara pya ye no kapat do ko tin sa ba deဟုတ်ပြီဒီစာလက်ကတော့ဘုရားရဲ့စကားတော်နှုတ်တော်ထွက်နှုတ်ကပတ်တော်ဆိုတာတော့တီချပြီဆိုတော့ခြူသောရတာဆိုတာဘာလို့ဘုရားရဲ့နှုတ်ကပတ်တော်ထဲမှာခြူသောရတာဆိုတာဘုရားရဲ့အကြံစီတွေဘုရားရဲ့မေတ္တာဘုရားရဲ့ကျေးဇူးတော်ဘုရားရဲ့ကယ်တင်ခြင်းဂတိတော်ခရစ်တော်ပြန်လာခြင်းဘုရားခင်ရဲ့နိုင်ငံတော်တည်ထောင်ခြင်းယုံကြည်သူများတည်ခြင်းကနေရှင်ပြန်ထမြောက်ခြင်းအပြစ်လွတ်ခြင်းစတဲ့အရာတွေဟာယုံကြည်သူများတို့အမတန်မှခြူတဲ့အရာဖြစ်ပါတယ်ခြူတဲ့နှုတ်ကပတ်ခြူတဲ့တရားခြူမြိန်တဲ့တရားဟာအမတန်မှခြူပါတယ်ဆိုတော့ယောဟန်
没要么单看你帮可能呀看个 profit 也记了过来啥上过啥没事但怕清路的点对呀多呀过啥了一啥来过啥比连一对了牛大都是呀都多月好标了没那目的但俺的不是过困身土啥来过困到目连清路的俺背了一啥来过3月文笔是老虎没那目的但俺的3月不是来便宜给到求一的便宜给到求一俺不是不甘愿这马到一对了牛大都是呀都等我俺是了没的清路的那表多是个股那长了，出帮干得到阿苗，给到帮干得到的我们是呢，但不是股判月俺比到呀股啥老虎没那么远，俺几月啥类把到啥类。啥类把到了的俺是都31的。anh nghe được xem mà thu xa lệ của ngã xin mà phân thiên đó cả đặc biệt là trên này ít khi tiền về mua chuyện gì đàn chi chết xây mà ta nhị đoa chi chết mình là chết nhà bà đi đấy như chỉ là về đi xa lệ của xa lệ và xa lệ cả mà chú lệ đấy sao đã biết đi mà đi xa lệ hả bà đi đâu đi để mà bà đi nhà đi mà đi chào tiền biểu đấy cả mà谁没打你多钱？没啦，我追你单钱的ဖြစ်တယ်။ယူလိုမျိုးတွေအတွက်ဂျေရုဆလင်မြို့အတွက်ခါတဲ့အရာဖြစ်တယ်။မင်္ဂလာဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။အထူးသဖြင့်ကျွန်တော်တို့ဒီဘာအတွက်လဲဘယ်ကာလအတွက်လဲ။နောက်လာအောင်မဲ့တတမမြောက်တဘိုးမုတ်တဲ့အခါမှာလာအောင်မဲ့အမျက်တို့ခွတ်ဖလားคนละลงต้นเราในขามาข้าส่งจิมาส่งสิ่งดูข้ากะลาโอมาพิเดเอราบุเบรันจิกาลาเยดุติยาตะเวะนับส่งไปพิบาร์ท้าวราพิยาเยนี่เยกจี the day of the Lord လို့လည်းပြောပါတယ်အာမုတ်ခန်းကြီးငါငယ်18-20ကိုဖတ်ရအောင်ท้าวราพิยาဤนี่เยกကိုတောင့်တတော်သူတို့သည်အမင်္ဂလာရှိကြ၏တင်တို့သည်အဘယ်အကျိုးရှိကြလိမ့်မည်ထာဝရဘုရားနေ့ရက်ဒီတင်တို့၌လင်းသည်မဟုတ်အမိုက်ဖြစ်လိမ့်မည်လူသည်ချင်းသိရှိရာမှကြီး၍ဝန်ကိုတွေ့တဲ့ကဲ့သို့၎င်းအိမ်ထဲသို့ဝင်၍ထရန်ကိုမီးစင်မွေကြိုက်တဲ့ကဲ့သို့၎င်းဖြစ်လိမ့်မယ်တဲ့ထွန်းလင်းခြင်းအလင်းမရှိအမိုက်တက်ဖြစ်လိမ့်မယ်ထာဝရဘုရားရဲ့နေ့ရက်ဘယ်သူတောင့်တတော့တဲ့ဘယ်သူတောင့်တအမင်္ဂလာပဲရှိတယ်တဲ့နော်အလင်းလုံးဝမရှိဘူးမိုက်လိမ့်မယ်တဲ့လူကချင်းတိတ်ကိုကြောက်လို့နော်ကြီးတယ်ဆိုမှဝုံကိုတွားတွေ့မယ်တဲ့မလွတ်ဘူးချင်းတိတ်ကိုကြောက်တယ်ဆိုပြီးတော့မှအိမ်ထဲကိုဝင်မှအိမ်ထရမှာမိတဲ့အချိန်မှာမွေကကြိုက်မယ်တဲ့နော်အဲ့ဒါကြောင့်တဏှာကြောက်ပြီးတဏှာတွားလဲလွတ်လမ်းမရှိဘူးအဲ့ဒီကာလဟာထာဝရဘုရားနေ့ရဲ့ကာလဖြစ်တယ်ဒိုင်းလာထဲမှာတကာလနှစ်ကာလခွဲလို့ခေါ်တဲ့3နှစ်ခွဲဖြစ်တယ်ဗျာဒိတ်ကျမ်းရဲ့ဘိရန်ကြီးကာလရဲ့ဒုတိယ3နှစ်ခွဲဒီကာလဟာအမတန်မှကြောက်စရာဖြစ်တယ်ဘုရားသခင်ရဲ့နှစ်နဲတဲ့အရာတွေဘုရားရဲ့အကြံစီတွေကဘာပေါ်မှာမကောင်းမှုတို့စီရိုက်တွေနတ်ဆိုးဝိညာဉ်ဆိုးတွေရဲ့အခွင့်အာဏာတွေသူတို့ရဲ့တကိုးတွေအပြစ်သက်တုတ်တင်ရှင်းလင်းပြီးတော့မှဘုရားသခင်ရဲ့နိုင်ငံတော်အပြည့်အဝထူထောင်မဲ့ဘုရားသခင်ရဲ့အကြံစီနဲ့နဲသောအရာမကြတော့ဘူးလို့ပြောတာဖြစ်ပါတယ်အဲ့ဒါကြောင့်နောက်ဆုံးမှာ unusual announcement တာမန်ဟုတ်တဲ့ကြော်ညာချင်းရှိပါအငယ်7မှာကောင်းကင်တမန်ကလည်းတင်းဒီအတီးတီးဘာသာစကားကိုပြောတော်လူအမျိုးမျိုးတို့၌၎င်းရှင်ဘီရင်တို့၌၎င်းတဖန် prophet ပြု၍ဟောပြောရမည်ဟုဆိုလေ၏ယောဟန်ကိုပြောခိုင်းပါတယ်ကြီးညာခိုင်းပါတယ်ဘာလို့
จินยายาไม่ค่ะ prophet ပြူဟောပြောပါတဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ဒီဗျာဒိတ်ဒီဘာဒီလို့ဘုရားရဲ့နှုတ်ကပတ်တော်ဆိုတမာတရားကဘာရှိလဲခြူခါရတာရှိတယ်ခြူခါရတာရှိတဲ့သတင်းစကားဖြစ်တယ်ဘုရားသခင်ရဲ့ကောင်းမြတ်ခြင်းဂိယုနာကျေးဇူးတော်ရွေးနှုတ်ကယ်တင်ခြင်းခွင့်လွှတ်ခြင်းခြေဆောင်ခြင်းဒုတိယခြင်းယေရှုပြန်လာခြင်းရှင်ပြန်ထမြောက်ခြင်းဘုရားရဲ့နိုင်ငံတော်အမတန်မှခြူမြိန်တဲ့နှုတ်ကပတ်တော်ခြူမြိန်တဲ့ဗျာဒိတ်တွေကိုလည်းကျွန်တော်တို့ဟောပြောရမှာဖြစ်ပါတယ်ဒါနေမဲ့မဟုတ်ဘူးခါရရတာလည်းဟောပြောရမှာပါဘုရားသခင်ရဲ့တန်ရှင်းခြင်းအုပ်ဆိုးခြင်းကြီးမြတ်ခြင်းတကိုးကြည်ခြင်းတရားစီရင်ခြင်းအပြစ်ပေးခြင်းမကောင်းမှုအလုံးရှင်းလင်းတုတ်တင်ခြင်းစတဲ့ခါတဲ့တမာတရားနှုတ်ကပတ်တော်လည်းကျွန်တော်တို့ဟောပြောပြီးရင်ကျွန်တော်တို့မှာတာဝန်ရှိပါတယ်ဘယ်သူစီမှာဟောပြောရမှာတော့နိုင်ငံအသေးသေးမှာလူမျိုးအသေးသေးစီမှာဘာသာစကားအမျိုးမျိုးပြောတဲ့သူတွေစီမှာလူမျိုးတိုင်းနိုင်ငံတိုင်းဘာသာစကားအမျိုးမျိုးပြောတဲ့လူတွေစီမှာရှင်ဘရင်ကဲ့သို့သောအခွင့်အာဏာရှိသောသူတွေစီမှာပင်လေကျွန်တော်တို့မျက်နှာမလိုက်ဘဲနဲ့နှုတ်ကပတ်တော်တမာတရားတဝတ်တပြစ်မို့ဝင်နဲ့ခြူတဲ့တမာတရားရောခါတဲ့တမာတရားရောလောကနိုင်ငံသားတွေလူမျိုးမျိုးစီဘာသာစကားအမျိုးမျိုးပြောတဲ့စင်ရသားမဆ၍ဂျုံမဆ၍ရှင်ဘရင်ထိတိုင်အောင်ကျွန်တော်တို့မှာဒီတည်င်းစကားကိုဟောပြောဖို့ရကျွန်တော်တို့မှာတာဝန်ရှိတယ်ယုံကြည်သူတွေမှာယောဟန်ကြီးနဲ့အတင်းတော်ကျွန်တော်တို့ယုံကြည်သူမှာတမာတရားအားလုံးကိုမျက်နှာမလိုက်ပဲနဲ့ဟောပြောကြပါစို့လို့ကျွန်တော်အနေနဲ့ခွန်အားပေးတိုက်တွန်းချင်ပါတယ်။ရောက်ချင်းစီတိုင်းဖြာရှင်ကောင်းချီးပေးပါစေ။